Hi အားလုံးပဲမင်္ဂလာနံနက်ခင်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့18ရက်9လ2024နံနက်ခင်းသတင်းကိုတင်ဆက်ပေးချင်ပါတယ်เนาะမနေ့7နိုင်မှာတရားမဲသတင်းတစ်ပုဒ်ကိုကျွန်တော်မတင်နိုင်ခဲ့တဲ့အတွက်လည်းအားလုံးကိုအထူးပဲတောင်းပန်လိုပါတယ်ဟုတ်ကဲ့ဒီနေ့မှာတော့သတင်းတွေများများစွာရှိပါတယ်เนาะမနေ့ကဒီ AR Lasik ကို Shorted Down နဲ့ပြစ်ခတ်တဲ့အမှုမှာပေါ့เนาะလေးတက်ကအရာရှိ4ဦးပါဝင်16ဦးတေဆုံးနေဆိုတဲ့သတင်းရဲ့တိုက်လေ2စီးပျက်စီးပြီးတော့4ရင်3စီးပေါ့เนาะစုစုပေါင်း4ရင်3စီးပျက်စီးတယ်ဆောက်အုံလည်းမြောက်မြောက်စွာပြည့်စည်ရဆိုတာကိုကျွန်တော်တို့တွေ့ရှိရဖြစ်ပါတယ်เนาะတကယ်သတင်းကောင်းပဲဖြစ်ပါတယ်เนาะနောက်တဲ့သတင်းကောင်းကတော့ SSPP နဲ့ TLA ကပေါ့เนาะပြန်လဲပြီးတော့ညှိနှိုင်းမှုပြန်လဲရရှိပြီเนาะပြန်လဲပြည်လဲသွားပြီပေါ့เนาะပထမသူတို့နည်းနည်းနောက်မှာပြည်ပခါဖြစ်တဲ့အရာတွေရှိတယ်ပေါ့เนาะအဲ့ဒီပြည်ပခါတွေပေါ်မှာဒီကျောင်းဝင်စစ်စစ်ညှိနှိုင်းပေးမှုနဲ့ပေါ့เนาะ TLA နဲ့ SSPP ကအခုဆိုရင်ပြန်လဲပြီးတော့အဆင်ပြေသွားပြီဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်เนาะအဲ့ဒါအပြင်ကိုနောက်ထပ်ပေါ့เนาะသတင်းကောင်းတွေမြောက်မြောက်စွာကြည့်အောင်ဖြစ်ပါတယ်เนาะနောက်ဆုံးမှာတော့တထောင်တန်ငွေစက်ကိုမြောက်မြောက်စွာရိုက်နှိမ့်မှုကပေါ့เนาะတိုင်းပြည်စီးပွားရေးဘယ်လောက်ထိထိုးကြသွားနိုင်စီတယ်လဲပေါ့နော်ဘယ်လောက်ထိဒုက္ခရောက်နိုင်စီတယ်လဲပေါ့နော်တိုင်းပြည်ကဘယ်လောက်ထိအန္တရာယ်များတယ်လဲဆိုတာကိုသုံးသပ်ထားတဲ့ဗီဒီယိုဖိုင်ကိုကျွန်တော်ကြည့်ရဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်တို့စကားများပြောတော့မယ်တစ်ချက်သွားကြည့်လာအောင်နော်နေပြည်တော်အီလာလေးစိတ်ကိုတရခုံမမရှော့တိုက်တုံးနဲ့ပြစ်ခတ်တိုက်ခိုက်ရမှာလေတဲ့အရာရှိ၄ဦးပါဝင်၁၆ဦးဟာတည်သွားပြီးတိုင်းလေ၂စီးပါဝင်လေ၃စီးဟာပျက်စီးခဲ့ကာဒီခါတော့တော်လေးကိုထိခိုက်ပျက်စီးခဲ့တယ်လို့ Mountain Knife Civilian Defense Force MKCDF ကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါရတယ်ဇွန်လ၁၆ရက်နေ့မနေ့၉နိုင်လောက်မှာနေပြည်တော်အေလာလေးတပ်အတွင်းကိုတရခုံမမရှော့တိုက်တုံး9လုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်9လုံးနဲ့ပဲပြန်တော့ပြစ်ခတ်တိုက်ခိုက်တာမှာရှော့တိုက်တုံး9လုံးဟာပြစ်မှတ်ကိုအောင်မြင်စွာထိမှန်ပေါက်ကွဲသွားခဲ့ပြီးလေးတပ်အရာရှိ၄ဦးနဲ့လေးတပ်အခြားအဆင့်စစ်သည်၁၂ဦးဟာသေသွားခဲ့တာလည်းဖြစ်ပါတယ်ဒါအပြင် A5 ပေါ်မှာ Jet Fighter သုံးမရအောင်ပျက်စီးသွားခဲ့ပြီးနောက်ထပ် Jet Fighter တစ်စီးလည်းခေါင်းပိုင်ထိခိုက်ပျက်စီးခဲ့ကာY12 military transport aircraft တစ်စီးလည်းထိခိုက်ပျက်စီးခဲ့ရလို့သိရပါဗျ။အလားတူအဆောင်လေးလုံးလက်လက်ခရမ်းတိုက်တစ်လုံးလေရင်ပြပြင်အပိုပျက်စီးဂိုဒေါင်တို့မီးလောင်ပျက်စီးခဲ့ပြီးလေတဲ့အရာကြီး3ဦးနဲ့အခြားအဆင့်9ဦးလည်းပျောက်ဆုံးနေရလို့သိရပါဗျ။အဲ့ဒီကံမှုကို Mountain Knife Civilian Defense Force MKCDF အဖွဲ့နဲ့ Marjorie Revolution Force MRF တို့ဟာ Brave Warrior for Myanmar BWN အဖွဲ့ရဲ့စီမံမှုနဲ့တိုက်ခိုက်ခဲ့တာဖြစ်တယ်လို့လည်းMKCDF ကတာဝန်ရှိသူတို့ကပြပြပါရယ်အကြက်ပဲစစ်တပ်ဟာအဲ့လိုတိုက်ခတ်ခံရပြီးရနောက်မှာအေလာလေးစိတ်ဤကကျေးရွာ900ကိုတနက်နဲ့ပစ်ဖောက်ကဝင်ရောက်စီးနှင်းပြီးပြည်သူ12ဦးကိုအကြောင်းမဲ့ဖမ်းဆီးသွားရလို့လည်းသိရပါရယ်ရှင်ကဲဒါတော့သတင်းကောင်းလေးပဲဖြစ်ပါရယ်နော်ချော်ရတဲ့နဲ့ပြတာတကယ်တော့ဒီတစ်ခေါက်တော့ပေါ့နော်တော်တော်လေးကိုထိရောက်တဲ့အချင်းနေတွေ့ရတယ်ပေါ့နော်တပ်မတော်အရာရှိလေးတက်အရာရှိ၄ဦးနဲ့တိုက်လေရင်၂စီး Y ဒီ Y drill လေးရင်၃စီးပေါ့နော်အဆောက်အုံလေးပြက်စီးရဆိုတော့တော်တော်ကြီးကိုထိခိုက်တဲ့အနေထားမှာဖြစ်ပါရယ်နော်ဒါတော့မှ short တိုက်တော့ခုနှစ်လုံးပဲပြရသေးတာပေါ့နော်ဟုတ်ပြီနောက်ထပ်သတင်းလေးကျွန်တော်သွားပြီးမှကြည့်လိုက်အောင်နော် SSPP နဲ့ TNLA ဘယ်လိုမျိုးညှိနှိုင်းမှုနဲ့အဆင်ပြေသွားလဲဆိုတော့ကျွန်တော်သွားပြီးမှကြည့်လိုက်အောင်နော်တင်းပြည်မြောက်ပိုင်းကနေရာတချို့မှာရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တမတော် SSPP SSA နဲ့တအံမျိုးသားလူမျိုးရေးတမရော TNL တို့အကြအငင်းပွားမှုတွေကို FPNCC ရဲ့ဂျာဝင်မှုနဲ့ဆွေးနွေးအပြီးပြည်လည်မှုရရှိသွားပြီလို့သိရပါဗျ။ပြီးခဲ့တဲ့လတွေအတွင်း SSPB နဲ့ TNL တို့အောက်ခြေတပ်ဖွဲ့ဝင်တွေအကြနှစ်ဖက်ကြာဆုံးမှုတွေဖြစ်တဲ့အသည့်ပြစ်ခတ်မှုတွေအငင်းပွားမှုတွေရှိခဲ့ပြီးအပြန်အလှန်ထုတ်ပြန်ချက်တွေနဲ့ဆွဆွဲခဲ့ကြတာပါ။ TNL ဘက်ကအသေးစိတ်မပြောပေမဲ့ချမ်းမြောက်သတင်းရင်းမြစ်တစ်ခုကတော့ Water ဖွဲ့ UWSA ဌာနချုပ်ရှိရာပန်းစမ်းမြို့မှာဇူလိုင်လ23ရက်က SSPB ဘက်ကရူဥက္ထဒူးပိုချုပ်ကြီးခွန်ဆိုင်ဦးဆောင်ပြီး TNL ဘက်ကတော့ဥက္ထဒူးပိုချုပ်ကြီးတာအိုက်ပုံဦးဆောင်ဆွေးနွေးခဲ့ကြတာလို့ဆိုပါတယ် TNL ပြောရေးဆိုခွင့်ရှိသူလွေရည်ဦးကနောက်နောက်ဆိုရင်လဲပို့တိုက်မှုတွေနားမလည်မှုတွေမဖြစ်ရလျောင်းကျမတို့ကကြိုတင်တားဆီးมาဖြစ်ပြီးတော့လက်ရှိဒီအခြေအနေကနှစ်ဦးနှစ်ဖက်ထိတွေ့မှုတွေကတော့ရပ်ဆိုင်းသွားပြီဖြစ်ပါတယ်လို့ဆက်ပြောပါတယ်ရောက်ပိုင်းမဟာမိတ်၃ဘွဲ့တစင်နဲ့ဆက်ခွန်စစ်စင်ရေးကို SSPB ကနှောက်ရှက်တာကြောင့်ကန့်ကွက်ကြောင်းနဲ့ထိမ့်သိမ်းပေးဖို့ TNL ကဇူလိုင်လ10ရက်နေ့မှာကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ဇူလိုင်လ9ရက်မှာတော့ SSPB က TNL ရဲ့ဆွဆွဲချက်တွေကိုငြင်းဆိုပြီးသူတို့အနေနဲ့ခုခံမှုတွေကိုပဲပြုလုပ်တာလို့ထပ်မံထုတ်ပြန်ခဲ့ပြီးအခုလိုဆွေးနွေးမှုတွေဖြစ်လာခဲ့တာပါရှင်။ကဲဒါတော့သတင်းကောင်းလေးပဲဖြစ်ပါရနော်။ဘုတ်ရက်ကော့မှာတော့ SSPP ကသူတို့တပ်မတော်ကြီးကိုစစ်ကူတိုက်ပေးပြီးတော့နော်။ဒီ TND နဲ့ဒီ MND ကိုပြန်ချနေပြီဆိုသတင်းတွေအများကြီးကြားနေရတယ်ပေါ့နော်။ဒီမှာတကယ်တော့သတင်းကောင်းလေးကတကယ်သတင်းအမှန်ပါပေါ့နော်။ SSPP နဲ့ TNL ကပြန်လည်ညှိနှိုင်းမှုရရှိသွားပြီပေါ့နော်။အဲ့တော့18ရက်နေ့နောက်ပိုင်းဆိုပွဲစည်းပွဲကောင်းတွေတွေ့ရဖို့ထင်ရှားနေပါပြီနော်။ဟုတ်ပြီဒီအပြည့်ရတဲ့ဒီ၄ရက်အတွင်းမှာစစ်ကောင်စီကဒီ TNL ကိုသွားပြီးတိုက်ခိုက်တဲ့အားတွေ MND ကိုသွားပြီးတိုက်ခိုက်တဲ့အားတွေပေါ့နော်။သူတို့ပြန်လည်ပြီးတော့တိုက်ခိုက်တော့မယ်ဆိုတဲ့ပြောထားတဲ့ဗီဒီယိုဖိုင်လေးတစ်ချက်ကြည့်အောင်နော်။
အစိုးရမှုအပေါ်မှာအပြည့်ရထားတဲ့ကာလအတွင်းစစ်ကောင်စီကထိုးစစ်ဆင်မဲ့ဆိုရင်တော့ခုခံတိုက်ခိုက်သွားမယ်လို့ TNLA ကပြောပါရယ်ရှမ်းပြည်နယ်မြောက်ပိုင်းမှာ TNLA နဲ့ MNDAA တပ်ဖွဲ့တွေဟာထိုးစစ်ဆင်တိုက်ခိုက်မှုတွေကိုအခုလ14ရက်ကနေ18ရက်အထိ4ရက်ကြာအပြည့်ရမယ်လို့ကြေညာထားပြီးစစ်ကောင်စီဘက်ကထိုးစစ်ဆင်တိုက်လာရင်တော့ပြန်လည်ခုခံတိုက်ခိုက်မယ်လို့ TNLA သတင်းပြန်ကြားရေးတာဝန်ခံလွေးရည်ဦးကပြောပါရယ်PNL နဲ့ MNDAA တို့ကအပြည့်အထားပဲမဲ့တက္ကောင်စီဘက်ကမနေ့ကည9နာရီဝန်းကျင်မှာနောက်ချုံမြို့နယ်ပန်းပွေရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကတဲခေါ်ရွာအနီးရှိ PSLF TNLA တက်စကန်ကို drone နဲ့တစ်ဖက်သက်လာရောက်ပုံကျဲတိုက်ခိုက်ခဲ့တယ်လို့ TNLA ကဒီနေ့မှထုတ်ပြန်ထားပါတယ်။အလားတူရေဝင်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကနောက်ချုံတဲခေါ်ရွာအနီးရှိ PSLF TNLA တက်စကန်ကို90နာရီကျော်မှလက်နက်ကြီးနဲ့3ချိန်ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ TNLA အနေနဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာပဲအပြည့်အထားဖြစ်ပြီးမန္တလေးတိုင်းဘက်ကစီရေးအခြေအနေကတော့အကျုံးမဝင်ဘူးလို့လွေးရည်ဦးကဆက်ပြောပါရရှင်။ဒါနော်မန္တလေးမှာတော့စစ်ပွဲတွေဆက်ဖြစ်နေတယ်ဆိုတဲ့သဘောပါပဲနော်။ဟုတ်ပြီကျွန်တော်နောက်ထပ်ပါနော် CDM တွေကိုခါရနေတဲ့စစ်ကောင်စီရဲ့အကြောင်းလေးတစ်ချက်ကြည့်လာအောင်နော်။မင်္ဂလာပါရှင်။အကြောင်းမျိုးကြောင့်သက်ဆိုင်ရာဌာနကလည်းလုံငန်းဆုံးခွာသွားတဲ့ဝန်ထမ်းတွေကိုပြန်ခေါ်ဖို့နာဆာကဘက်ကစာထုတ်လာပါတယ်နိုင်ငံတော်ဝန်ထမ်းဆောင်ခဲ့ပြီးအမည်မဲ့စရင် black list တွင်ပါဝင်နေသူများဖြေလျှော့ပေးမယ်ဆိုတဲ့မျက်လုံးပေးထားတဲ့ခေါင်းစဉ်နဲ့နာဆာကဘက်ကစာထုတ်ခဲ့တာလည်းဖြစ်ပါတယ်နိုင်ငံတော်အတွက်လူသားအရေးအမြစ်ဆုံးရှုံးနေပြီးကာယကံရှင်တွေဘဝနစ်နာနေတာမို့လို့လည်းပါရှိပါတယ်ဝင်းနန်းတူကတော့စစ်မှုထမ်းဖို့စစ်တဲဝင်တဲ့သူနဲနေတယ်လို့ဝင်းနန်းလျှောက်ထားသူလဲနာဆာကလက်ထက်မှာမရှိသလောက်ရှားတာမို့ဝင်းနန်းအဖြစ်ပြန်ခန့်ဖို့စီယုံနေတာလို့ဆိုပါတယ်ဝင်းနန်းရဲ့အနေနဲ့ကနိုင်ငံရေးခံယူချက်အရာရောလက်ရှိဖြစ်ပေါ်နေတဲ့ပြည်တွင်းကုံစင်းလုံးအခြေအနေရောကြောင့်အမည်မဲ့စရင် black list ကပြန်ဖြတ်ဖို့နဲ့လုပ်ငန်းဝင်ပြန်ဝင်ကြဖို့လုံဆောင်ကြပွဲမရှိကြောင်းသုံးသက်တင်ပြလိုက်ပါစေရှင်။ကဲနော်ဒါ CDM တွေကိုတို့ပြန်လဲတစ်ဖက်လက်နဲ့ပြန်ခေါ်နေရတဲ့အနေအထားဖြစ်ပါတယ်နော်။ CDM တွေအောင်မြင်မှုလို့ပြောအောင်နော်။ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီတောင်းတပြောက်များစွာရိုက်နှိပ်ပြီးတော့ထုတ်ဝေတဲ့ကိစ္စနဲ့ပတ်သက်ပြီးတော့နော်မြန်မာနိုင်ငံရဲ့စီးပွားရေးကိုဘယ်လိုမျိုးရိုက်ခတ်နိုင်လဲဘယ်လိုမျိုးအခြေအနေတွေရှိလဲဆိုတဲ့ဟာကိုပြောပြထားတဲ့သတင်းလေးအတိုလေးကျွန်တော်ချက်တော့ကြည့်လာနော်။ဆက်ရမယ်ကိုနှစ်ပိုင်းတစ်ပိုင်းကခုလိုငွေတွေရိုက်ထုတ်တဲ့အတွက်ကြောင့်ဟုတ်လို့နော်ပြည်သူလူလက်ထက်မှာငွေတွေများပါပြီ။ညာသွားတဲ့အခါပုံစင်းတုံတက်တော့မယ်တက်တဲ့အခါမှာခုနကျွန်တော်ပနာမာလေးပြောသလိုပေါ့တက်တဲ့အချိန်ကိုမြင်းမြောက်မှာနော်တလတုံးမှာဥပမာဒေါ်လာနဲ့ပြောလို့ရှိရင်ဒေါ်လာဈေးဟာနော်ဆရာလက်ကျော်ပနာစုစုတတ်မိပါလေကျွန်တော်6ရက်နေကြနော်ကျွန်တော်ဘုန်းကြီးမုတ်ခင်ကျွန်တော်မှတ်မိတယ်ဗျအဲ့တော့4000လောက်ရှိတာဗျအခုတလာလည်းပြည့်သွားခင်ဗျ5000ဆိုတလတုံးမှာခင်ဗျ1000တက်ဆိုတော့ဘယ်နှပါးဆက်နေ4000ကလည်းခင်ဗျ5000လောက်1200တက်ကြည့်ပေါ့ဗျအခုဒါအဲ့တော့ပတ်စံမရိုက်ထုတ်သေးဘူးနော်အခုပြဿနာတက်တော့ရိုက်ထုတ်တဲ့ကဘယ်လောက်ရိုက်ထုတ်တယ်လဲရိုက်ထုတ်တဲ့ပမာဏအချိုးအစားလိုက်ထပ်တယ်ပေါ့နော်အဲ့ဒီမှာဒါကျွန်တော်ကစာလို့ပြောတာဟုတ်ပြီဒီလိုဆိုရင်နော်ကျွန်တော်ဗာဒရဲ့ဆိုင်ရဲ့ချင်းကပ်ပြောလို့ဆိုအမေရိကန်နိုင်ငံလဲပဲပုံစိမ်းနှုတ်တက်တာပဲဗျနော်ဘိုင်ဒန်ဆိုကတက်လာတယ်ဒါဒငူနာကိုကျွန်တော်ဆက်ပြပြတာပုံစိမ်းနှုတ်တက်တာပဲဥပမာလေးကျွန်တော်ပြောမယ်ဗျပြီးခဲ့တဲ့2021ခုနှစ်မှာသူအာဏာရတဲ့အခါမှာကျွန်တော်တို့မှတ်မိတယ်ဗျကျွန်တော်တို့ကလာအလုပ်လုပ်တဲ့ကျွန်တော်တို့ daily income ပေါ့ဗျာတနာကြီးလောက်ခပေါ့ဗျာနော်တနာကြီးလောက်ခကဘယ်လောက်လဲဆိုရင်ကျွန်တော်မှတ်မိတယ် $14 အနေဆုံးလောက်ခတနာကြီးလောက်လို့ရှင် $14 ရတယ်ဗျာအဲ့တော့ကိုယ်စိမ်းနှုန်းနဲ့တက်လာကိုယ်စိမ်းနှုန်းသူတက်တာ 88% တက်တယ်ပြောတယ်ဒါတော့စချရီရနော် 8% တက်တဲ့အခါမှာအဲ့ဒါကာဘာဖြစ်ပြီးတော့ဘယ်နည်းသုံးလဲဆိုတော့အဲ့ wages ကိုတင်ပေးတယ်ဗျာအခုဆိုကျွန်တော်တို့က18ချက်ဖြစ်သွားပြီငါတက်ပြန်ချိုးစားတော့လိုက်ငွေကိုလိုက်ကုတ်ပေးတာဒါတနည်းနော်ကိုယ်သိနှုတ်တဲ့ inflation ခေါ်တယ် inflation တက်တဲ့အကြောင်းကိုစစ်ကောင်စီလာစာကိုလိုက်တိုးပေးတယ်ဒါတနည်းဖြည့်ရှင်းနေနောက်တစ်ခါကောင်းပြီအဲ့တော့တစ်ဖက်ကအဲ့လိုလုပ်နေမရဘူးခင်ဗျာမြန်မာပြည်မှာတော့ကုန်စည်နှုတ်တော့ဘလောက်ပဲတက်ပါနော်လာစာတိုးရစာမရှိဘူးနော်ဒါကတော့ US ကဒီကုန်စည်နှုတ်တွေတက်ရင်လုပ်တဲ့နည်းကိုပြပြထားဖြစ်ပါနော် due diligence ငွေလို့တာခင်ဗျာထုတ်လို့မှုဆိုတဲ့စကစားစရာဒီဘက်နဲ့လုပ်မယ်ချက်တက်မှာဗောဗျာနော်ဓာတ်စီဈေးလေးကျွန်တော်ထပ်ပြောပါမယ်နော်ဒါဒီနိုင်ငံဥပမာပေးတာကျွန်တော်စိန်လေးအမေရိကန်ကြီးကျွန်တော်မားနေတာမဟုတ်ဘူးနော်ဒါဆရာမင်းနဲ့မင်းကိုကျွန်တော်ဖြေးတာဒါဆိုနားထောင်လဲလူတွေပို့သဘောပေါက်မှာပါမပေါက်ဘူးလို့ကျွန်တော်ပြောတာမဟုတ်တော့အဲ့တော့ကောင်းကြီးတစ်ဖက်ကလောက်ခောက်အဲ့လိုတေးပေးတယ်နော်၃နှစ်အတွင်းမှာနော်14ချက်ကနေ17ချက်ပဲဟိုတနေ့ရပဲကျွန်တော်ရတာ17ချက်ရတယ်ဗျာကျွန်တော်ရိုးသားသားပြောတာကျွန်တော်လှုပ်ရှားရတာကျွန်တော်ပါမမာပြီလို့ကျွန်တော်တို့ကြာမှမဖြစ်ဘူးဆိုတော့အဲ့မှာကောင်းဂျက်စီဈေးဂျက်စီဈေးရပါလဲဆိုတော့အဲ့2021လောက်မှာကျွန်တော်မှတ်မှတ်ရတာဒကာလန်ကို3ချက်လောက်ရှိတယ်ဗျာနော်
ကိုယ်နိုင်နိုင်သားသူပေါ့ဗျာ round box အဲ့လောက်ဖြစ်တဲ့နေရာတက်လာတဲ့၄၀လောက်ဖြစ်သွားချင်းဘာဖြစ်လာဆိုတော့သူကတက်လာတဲ့ကဓာတ်ဆီကရေးကြည့်တာဘူးဗျာဒီနိုင်ငံမှာဒါလည်းသူတို့ဟိုကစားတိုင်းလို့ရှိထားပါဘလို့ပဲဖြစ်ဖြစ်အဲ့ဒီချိန်မှာဓာတ်ဆီ၆ကိုဘာလို့လို့ဆိုတော့ production ထုတ်ပေးတာအမေရိကန်နဲ့ကမ္ဘာမှာဓာတ်ဆီဒီဇယ်လောင်းအများဆုံးရှိတဲ့သူ့မှာနော်တိုက်နော်ဒါမှထုတ်ရှေ့လိုက်ပြန်သွန်းတာအဲ့ဒီချိန်မှာရှေ့လိုက်ပြန်ဈေးကြီးသူပွားတင်တာကရည်သူတို့လိုအပ်တဲ့ကိုစင်းနှုတ်တက်လာတဲ့ခါမှာကုံစင်းနှုတ်တက်တဲ့မှာအရန်ထားတဲ့ဟောက်ထုတ်ပေးတာရှင်းပြီနော်ဟုတ်တယ်ဟုတ်တရားပဲအဲ့တော့ဘာဖြစ်လဲသူကတော့ပြက်ကနေ၄ချက်လောက်ဖြစ်သွား၄ဒေါ်လာပေါ့နော်ကျွန်တော်ကြက်ကြက်ပေါ့၄ဒေါ်လာကလန်၄လောက်ဖြစ်တဲ့မှာသူ3ဒေါ်လာပြန်ကြတယ်အခုသူဒီတဲ့မှာဒီ range နော်မှာသွားနေ3.5 ဖြစ်လိုက်3ဖြစ်လိုက်အခုဆိုတော့3.3ဆင်းတယ်ဆိုတော့အဲ့လိုနေတော့ကျွန်တော်ပြောချင်တာဒီကုံစင်းနှုတ်တက်သွားတဲ့ပြဿနာပေါ့ညီပေါင်းစုံနဲ့တက်တက်တည်းဒါတော့သူတို့မှာဒီလိုအញ្ញံကောင်ရိုက်ထုတ်တာမဟုတ်ဘူးသူတို့ရဲ့ထုတ်လုပ်မှုကြတယ်ပြီသူတို့စာသုံးမှုတက်လာတဲ့ခါမှာအဲ့လိုနော်ကုံစင်းနှုတ်တက်ရင်အဲ့ဒီကအခြေခံလူရန်စားတွေဝင်ဝေကိုမြှက်ပေးတယ်တစ်ဖက်ကထုတ်လုပ်မှုကိုတက်ပေးတဲ့ခါမှာပြောချင်တာကျွန်တော်တို့အမြဲတမ်းပြောနေကြဒမန်းနဲ့စပိုက်ပြန်နေအဲ့တော့ငွေဆိုတဲ့သဘောတဘာဘဝငွေဟာကွန်မစီလက်လေဖို့အတွက်ငွေရဈာကန်သုံးတာဗျာဒါပေမဲ့အဲ့ငွေကိုကျွန်တော်ကနော်စီးမရှိကမ်းမရှိရိုက်ထုတ်လိုက်လို့ရှိအဲ့ပြဿနာတက်တယ်တနည်းထပ်ပြောပါမယ်ငွေဆိုတာကတိုင်းပြည်မှာရှိတဲ့ GDP လို့ခေါ်ကျွန်တော်စာလို့ပြောရအောင် sorry နော်တော်ကြတော့ကျွန်တော်လည်းရန်ကာဒီကောက်ထတာអော်ဆဲတယ်ဆဲခါလို့ပြောတာမခင်ဗျားလည်းဆဲကျုပ်လို့ဆဲတာဆဲလို့ပြောတာကျွန်တော်ပြောနေတာအဲ့ဒီစကားစဆိုလေလူကဘိုးဘန်ကအဲ့ဒီပညာရှင်ဆိုဘာလို့အောင်လဲဆိုသူတို့တိုင်းပြည်တော်မှာရှိနေလက်လင်းတဲ့ GDP နော် GDP ဘယ်လောက်စူပါပြည်တော်ကဘယ်လောက်အဲ့အချိုးစားတိုင်းခုနငွေကြေးကိုဘယ်လောက်ရိုက်ထုတ်မှာစားလို့သူတို့တိုင်းကလည်းသူစဉ်းစားတဲ့နေပြီးတော့ခုလိုနီးနေနော်အခုသူတို့လောက်တဲ့ရေတော်နီးနေလို့ရိုက်ထုတ်ပွားဆိုတော့ဘုံနေဝင်လမ်းစဉ်တိုင်းလောက်တယ်ဟုတ်နေဝင်လာစင်းတယ်ကျွန်တော်ခုနဆွေးနွေးတာကဥပမာလေးပေးတာပါเนาะဒီပြည်နိုင်ငံလည်းဒီသဘောပဲเนาะအမေရိကန်တည်းမဟုတ်ဘူးဒါကျွန်တော်ကနိစ္စဥပမာပေးတာเนาะကောင်းပြီအဲ့တော့ခုသူတို့လုတ်တာကအဲ့ဒီလိုလုံးလို့မရဘူးအဲ့ဒီလုတ်တာလည်းမဟုတ်ဘူးဗျเนาะအဲ့လိုလည်းမလုတ်တာခင်ဗျစဉ်းစားကြည့်ဟိုတင်းနေရလို့ကုန်စည်နှုတ်တဲ့လုံမလို့ကုမ္ပဏီတွေကဥဝန်နဲ့လည်းလာကတိုးပေးတာခင်ဗျဖမ်းနေဆိုလာအရေးဘယ်လိုလဲလို့သူကလည်းသူပေးတာကိုခင်ဗျအဲ့ဒီနေရာသူတို့ကခင်ဗျဘောင်ကလွတ်နေပြီလေနော်ကျွန်တော်တို့လူကလေးတွေကြုံနေကြပြောတော့အော်တို31လေးဗျာပြီးရမလား30တမုံပြင်ရောက်နေတဲ့လူတွေအစိုးရလိုခေါ်တော့မရဘူးလို့ပြောရင်ခင်ဗျလွန်မလားဗျာအစိုးရတွေအဲ့လိုလုပ်တယ်ကျွန်တော်တောင်နမူနာတင်ပြတာဆရာနော်အစိုးရဆိုတော့အမေရိကန်မှမဟုတ်ဘေးဘင်းနိုင်ငံကဲရိုနော်ဝယ်တိုင်းလုံးမှာပဲဖြစ်လာခဲ့ရင်နော်ဥရောပဘယ်နိုင်ငံမဆိုရင်နော်အစိုးရလိုကိုယ့်ကိုယ်သတ်မှတ်ထားရင်အဲ့ဒီအစိုးရက policy ချမယ်သက်ဆိုင်ရာကနဝန်ထမ်းတွေအထူးသဖြင့်ဒီကိစ္စဆိုရင်တော့ဗျာဘိုးဘန်ပေါ့အဲ့ကွနန်းနေအဲ့လိုနီးနေရှင်းကြတာအဲ့ဒီမှာမှအစိုးရနေရလာဒီတက်ဆံဝန်ထမ်းတွေကဒီလိုသွားတာဒါကိုကျွန်တော်နမူနာပေးတာအခုအဲ့လိုမဟုတ်ဘူးသူတို့ကအဲ့လိုမျိုးကျွန်တော်ခဏပြောဟိုမြက်စည်းဝေးခေါ်လိုက်တယ်ဟေးလူတွေဒီလိုဖြစ်တယ်ဖြစ်တဲ့အကြောင်းလည်းကျွန်တော်မပြောတော့ချက်နေပြီဒီလိုဖြစ်တယ်ကဲအဲ့တော့ကွဟွာဖျက်ထွက်သွားပြီငါတို့ပတ်ဆိုင်ရိုက်ထုတ်မယ်မင်းတို့စီဘာမင်းတို့ထုတ်မလဲဒါပဲအဲ့တော့ तू အစိုးရလုပ်ခဲ့လို့မဟုတ်ဘူးလို့ကျွန်တော်ကပြောချင်တာဗျာအဲ့ဒီနေမရတော့ကောင်းပြီဟုတ်ကဲ့ဆိုဆရာလာနီလာရှိမလဲဟုတ်ဆိုတော့သူဘက်ကတော့ပြန်နေပြီလေသူဘက်ကတော့ခုနကဂျိုးဆက်လေခင်ဗျားမေးတာကျွန်တော်ဖြေပြီးဒီကုန်သိန်းတော်အဆမကန်တက်မှာခုပြီးကတလတော့မှာဒေါ်လာတော့တက်ရင်အခု9000ဆိုရင်နောက်တော့ခင်ဗျားတပတ်တော့1000ဖြစ်တော့မှာပဲနော်ချင်းနေပြီနော်အဲ့တော့ကျွန်တော်တို့ပါတဲ့ဂျပန်ခေတ်ကလို့ထောင်မလဲသိန်းခေါ်တဲ့ကျွန်တော်တို့မိဘတွေပြောတာအဲ့တိုင်ဖြစ်မှာစက်ကူစုပ်လို့ဖြစ်သွားမှာစက်ကူလို့ဖြစ်မယ်သိကြတဲ့စက်ကူစုပ်လို့ဘာကြောင့်လဲထပ်ပြောမယ်တော်တော်မှုမရှိဘူးကျွန်တော်ခုနပြောနေနမူနာကပိုက်ဆံဆိုတော့လုံးရိုက်ထုတ်လို့မရဘူးဒီဂျိုးဆက်ရှိတယ်ရိုက်ထုတ်ရင်တောင်မှာတပတ်ကကိုသိန်းတို့မတက်အောင်ထုတ်လို့မှုရှိသလားထုတ်လို့မှုကလည်းမရှိဘူးနော်အဲ့တော့ဒေါ်လာဆိုတာခဏခဏဒေါ်လာဆိုတာ international currency ဖြစ်တဲ့ပြင်ဒေါ်လာကိုချိန်ပြီးမှခင်ဗျားပြောတဲ့ရွှေဈေးလိုက်တာပုံဈေးနှုန်းလိုက်တာဓာတ်ဈေးလိုက်တာဒါကြောင့်ဒေါ်လာလွာဥတည်ပြောတာကျွန်တော်ပြောတာနော်ဆိုတော့ကောင်းပြီအဲ့တော့ခင်ဗျားမေးခွန်းကျွန်တော်ဖြေဆရာမေးခွန်းဖြေရလို့ရှိရင်တဲ့နော်တလားတော့ခင်ဗျာဒေါ်လာကို1000လောက်တက်တယ်ဆိုရင်ခုခင်ဗျာဒီကရက်နဲ့ဆိုရင်ခုနသူတို့ပိုက်ဆံတော့အရေးထုတ်လိုက်လို့သူတို့လည်းဘာမှသူတို့လည်းပိုကြောက်မယ်ကြောက်ရင်ကြက်ကဘာဖြစ်တော့လဲတစ်ကိုစိမ်းနှုတ်တက်တက်တာဒီတလတ်တော့မှာကိုတရပီတရက20 30တက်သွားလိမ့်ဒါဒီလိုပဲကျွန်တော်မှန်းလို့ရဒါကကျွန်တော် train ရပေါ်တာကျွန်တော်ပျောက်စီစီရမို့တော့ဘယ်လောက်တက်မယ်တော့ကျွန်တော်ရစကားပြောလို့မရဘူးပေါ့ဗျာဒီနှုတ်နဲ့တာသွားရင်ဒီတလတ်တော့မှာဒီတိုင်းဆက်သွားရင်ဘာလို့မလဲအဲခုနပြောတဲ့ခင်ဗျာဒေါ်လာ1000ဖြစ်မှာကျွန်တော်တော့အရင်ရန်ပြောခဲ့သေးတယ်လေတကြံပြီးရင်မယုံကြည်9000ဖြစ်မှာအခုဖြစ်တာပဲတင်ကြပြီးနှစ်လပဲရှိသေးတယ်အဲ့ဒါဘာကြောင့်လဲ train ရပြောလို့ဖြစ်နိုင်တယ်ကောင်းပြီဒီလိုဆိုလို့ရှိရင်သူတို့ကဘာလုပ်မလဲဒါလည်းပြန်ကြည့်ရအောင်သူတို့ကထုံးတယ်ကျူသွားရှိခဲ့ကြီးဆရာရေဒေါ်လာစစ်တက်တော့ဒီတလတော့မှလေဒေါ်လာသမားဖမ်းနိုင်လို့လားဒေါ်လာတက်ရွှေတက်မှပဲရွှေတက်တော့ရွှေဖမ်းမင်းတို့မလာလို့ရှိရင်ငါတို့ကမင်းတို့ပစ္စည်းသိမ်းမယ်ဆိုကြောက်တော့ကြာခဏတော့ရက်ပြီးနောက်ကခင်ဗျာကုံတွေရတူတယ်လင်းနေနောက်ကနေခင်ဗျာထက်တာတက်သွားတာမဟုတ်လားဒီတိုင်းလာမှာဟုတ်တယ်ဟုတ်ပြီ
ဒါကကျွန်တော်တို့မြင်းနေပြီးဆရာကျွန်တော်တို့ကဘေးရင်ကောင်းမေးနေတာမလို့တော့ကြောက်စီဆရာသွားမေးမနေနဲ့ရှင်းနေပြီကောင်းကောင်းပြီဒီလိုဆိုရင်ကျွန်တော်ဘယ်လိုလုပ်ကြမလဲဟုတ်တယ်အဲ့ဒါပဲကြည့်ကြည့်တာဟုတ်ကဲ့ဒီကနေ့ရှာမှရအောင်ဟုတ်ပြမေးခွန်းเนี่ยဟိုကလွတ်သွားလို့ရှင်တော့ကျွန်တော်တောင်းမှပါတယ်တစ်ချက်ကเนาะပြောခဲ့ပြီးဒီထက်နေတော့ဆရာလည်းမောတယ်ကျွန်တော်လည်းမောတယ်မပြောတော့ဘူးသူကကျွန်တော်စကားကုံအောင်ပြောပြီသူတို့ဒီအစိုးရတည်းကလုံးမလုံးကိုမလုံးဘူးသူတို့ကသူတို့ကအစိုးရ၆ပြောတယ်မလုံးဘူးအဲ့တော့သူအောက်တော့31ကျွန်တော်ရစကားပြောဖို့30ဘုံပြောနေတော့လက်လက်နတ်နတ်လက်ပါလာတော့မသိဘူးဗျာเนาะ30ဘုံအမြန်လူသားတွေအလုံးမတန်ထူးဆန်းတဲ့လူသားတွေနော်ဖတ်တနာရှိတဲ့လူသားပေါ့ဗျာနော်အဲ့တော့ကောင်းပြီသူတို့တို့ကျွန်တော်တို့ကပြောလို့မရတော့ဘူးလို့ကျွန်တော်မြင်နေဟုတ်ပြီဒီလိုဆိုရင်တစ်ချက်ကဘာဖြစ်မလဲပြည်သူလူထုကသူတို့မယုံလို့ပြဿနာထတတ်တာဒီပြဿနာဟုတ်တယ်သူတို့ကလည်းအဲ့လိုလုံးလို့ဖြစ်တဲ့ပြဿနာကြီးမြတ်တာဟုတ်တယ်နော်ဖြည့်ရှင်းနည်းလည်းမှားတယ်ဒီလိုဆိုရင်ပြည်သူကအဲ့ပိုက်ဆံအကုန်ထုတ်ပြီးခင်ဗျာသူတို့ဘာအားကိုးတော့မလားကြောက်လို့လေခုကြောက်လို့ထုတ်တာတချို့လူတော့လူတို့ကကြောက်လို့ထုတ်တာတခြားအတန်လေးကြီးပေါ့ဗျာတခြားဘန်နဲ့ပတ်သက်ပြီးတခြားဘာလုံးလို့ရမလားเออเราจะเราပြောနေတာအဲ့ဒါကိုကျွန်တော်ဆွေးနွေးချင်တာဆရာเนาะအဲ့တော့ကျွန်တော်တို့ကသူတို့ကိုတော့ခုနပြောပြီးပြီကျွန်တော်အမုန်းပြနေပြတော့သူတို့ကိုတော့စဉ်းစားလို့မရတော့ဘူးပြည်သူလူထုဘက်ကကျွန်တော်စဉ်းစားရမှာတစ်ချက်ကပြည်သူလူထုကဘာဖြစ်မလဲဆိုလို့တစ်ချက်မယုံလို့ပြဿနာတက်တော့ထပ်မယုံပါဘောဗျာရှေ့တဲ့ဘက်ဆက်ထုံးပါဘောဟုတ်ထပ်မအပ်ထပ်မအိုက်ဘန်ကြီးယူလဲမှာဘောဗျာဒါကျွန်တော်သီအိုရီကပြောတာအိုက်ဘန်ကြီးကအမှန်ကြီးမရှိခဲ့ဘယ်လိုတော့လဲမလဲပြန်အမလာကုခဲဆရာမေးအဲ့ကုနာဆရာတို့မီဒီယာမေးပါပြည်သူလူထုတဲ့လူတွေဖဲရိုပြန်အမလာမေးလိုက်ဘာဖြစ်မလဲဆိုအဲ့ဒါပြောတာကိုသိန်းတို့တက်မပြီးဘူးကအဲ့ဒီဟာရတန်တရားပြန်လဲမှာဒါကြောင့်ဒီဟာဒီအလွန်မတီးကြီးမားတဲ့ဂရက်လို့ကျွန်တော်ဖြေလိုက်တာโอเคဒါတော့ဒီမနက်ပိုင်းမှာတင်ဆက်ခဲ့တဲ့သတင်းတွေဖြစ်ပါတယ်เนาะကျွန်တော်အားရစရာကောင်းတဲ့သတင်းတွေလည်းတွေ့ရသလိုတကယ်ပဲเนาะဒီဝေကြီးကိစ္စနဲ့ပတ်သက်ပြီးတော်တော်လေးစိုးရိမ်ရတဲ့အနေအထားလည်းတွေ့ရပါတယ်เนาะโอเคအစအဆုံးကြည့်ပေးတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာခန့်နေကြရင်လည်းနောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်ပြီးတွေ့ကြမှာเนาะ